ဆောက်စုကဖန်ဆီးထားတဲ့ရန်ကုန်တပည့်ရဲဘော်နှစ်ဦးကိုချက်ချင်းပြန်လှုပ်ပေးဖို့ Amnesty International အပြည်ပြည်ဆိုင်ရာလူ့ကျန်းမာရေးအဖွဲ့ AI ကတောင်းဆိုလိုက်ပါတယ်ရန်ကုန်မြို့တွင်မှလုံခြုံရေးတင်းကျပ်စစ်ဆေးနေတဲ့စစ်ကောင်စီကဧည့်သည်စစ်တာကိုအကြောင်းပြပြီးနေအိမ်ကိုဝင်ရောက်စစ်ဆေးခဲ့မှုကြောင့်အော်တိုဘာလ9ရက်မှဆရာနာရှင်စက်ကြီးရရန်ကုန်အင်အားစုရဲ့ဦးဆောင်သူကိုပိုင်ဖြိုးမင်းခေါ် DA ဖမ်းဆီးခံခဲ့ရပါတယ်။သူနဲ့အတူတပည့်ရဲဘော်တကုံတက္ကသိုလ်ကျောင်းသားဟောင်းတယောက်ဖြစ်တဲ့ကိုရှိဝေအောင်လည်းဖမ်းဆီးထိမ့်သိမ်းခံခဲ့ရပါတယ်။ပိုင်ဖြိုးမင်းနဲ့ရှိဝင်အောင်လို့မိသားစုရဲ့ဒီနေရာကိုမြမစစ်တပ်ကအရေးတကြီးစီရင်ပြထုတ်ပြန်ပေးရမှာဖြစ်ပြီးနိုင်ငံတကာကအသိမှတ်ပြုထားတဲ့ရာဇဝတ်မှုတစ်ခုခုနဲ့တရားစွဲလို့မရရင်ချက်ချင်းချွင်းချက်မရှိပြန်လွှတ်ပေးရမယ်လို့ AI အဖွဲ့ရဲ့မြန်မာနိုင်ငံဆိုင်ရာသုတေသီဂျိုဖရီမင်းကပြောပါတယ်။လက်တလုံးမှာတော့ကိုပိုင်ဖြိုးမင်းကိုမိသားစုဝင်တွေကအဆက်အသွယ်လုံးမရဘဲဖြစ်နေတယ်လို့ကိုရှိဝေအောင်အပါဝင်သူရဲ့ဖခင်မိခင်ညီမဖြစ်သူတို့ကိုလည်းဆက်သွယ်မရဘဲဖြစ်နေတယ်လို့သိရပြီးစစ်အုပ်စုရဲ့ဒီစီးနှင်းမှုထဲနောက်ထပ်လူ6ဦးကိုလည်းဖမ်းဆီးခဲ့တယ်လို့ယူဆရကြောင်း AI ဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြပါတယ်ရှင်။